准备好了。Hello, my name is Lava. Today, I'm going to talk about Microsoft Excel file and PDF file. I'm going to talk about the general review of the general review.အဲကျွန်တော်ဒီ Excel file ကနေပြီးတော့ PDF အဖြစ်နဲ့ကြောင်းတဲ့အခါမှာအဲကျွန်တော်တို့ဒီမှာ Google ပေါ့နော်အဲ Google လေးမှာကျွန်တော်တို့ဒီတစ်ချက်လောက်ရှာကြည့်တယ်ပေါ့နော်တစ်ချက်လောက်ရှာကြည့်မယ်ဆိုရင်ကျွန်တော်တို့ Microsoft Excel Microsoft Excel to PDF ပေါ့နော်ဒီလိုကျွန်တော်ရိုက်ရှာလိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ကဒီမှာဆိုရင် Google မှာဆိုရင်ကျွန်တော် Excel file ကနေပြီးတော့ PDF ကိုပြောင်းပေးတယ်ပေါ့နော်ဒီမှာကျွန်တော် website လေးတွေကြာလာတယ်ပေါ့နော် converter လေးတွေကြာလာတယ်အချို့ကတော့ကျွန်တော်ဒီအောက်မှာ software လေးတွေလည်းရှိတယ်ပေါ့ဒီ software လေးတွေဒီ website တွေကိုသုံးပြီးတော့ကျွန်တော်တို့ဒီ Microsoft Excel file ကနေပြီးတော့ PDF ကိုအလွယ်တကူဆုံးပြောင်းလို့ရတယ်ပေါ့နော်အလွယ်ကူဆုံးပြောင်းလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီလိုမျိုး internet ကနေပြီးတော့သွားရှာပြီးတော့ပေါ့နော်ဒီမှာရှိတဲ့ကျွန်တော် website တွေသုံးတာအဲသူမှပေးထားတဲ့ software တွေကို download ဆွဲပြီးတော့သုံးတာမျိုးကျွန်တော်တို့လုပ်စရာမလိုပါဘူးအဲကျွန်တော်တို့ဒီ Excel file ကို PDF အဖြစ်နဲ့အလွယ်ကူဆုံးကျွန်တော်တို့ပြောင်းလို့ရပါတယ်ဒီလိုမျိုးကျွန်တော်တို့ software တွေဘာတွေသုံးစရာမလိုဘူးပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဥပမာအနေနဲ့ကျွန်တော်ဒီမယ်ပေါ့နော် Excel file လေးဒါလေးကိုကျွန်တော်တို့ PDF file အဖြစ်နဲ့ကျွန်တော်တို့သိမ်းချင်တယ်ပြောင်းချင်တယ်ဆိုပါဆိုဟုတ်ပြီနော်အဲ့လိုတင်ကျွန်တော်တို့ကနီလန်းလေးအများကြီးရှိတယ်ဒီထဲကနေမှကျွန်တော်ဒီအလွယ်ကူဆုံးနီလန်းလေးတွေကိုကျွန်တော်ရွေးထုတ်ပြီးတော့ပြပြပေးသွားပါမယ်ပထမဆုံးတစ်ခုကတော့ကျွန်တော်တို့ဒီကျွန်တော်တို့ခုလက်ရှိမြင်နေရတဲ့ဒါလေးပေါ့နော်ဒါလေးကိုကျွန်တော် PDF file ဖြစ်နေကျွန်တော်ထုတ်ချင်တယ်ဆိုပါဆို PDF file ဖြစ်နေပြောင်းချင်တယ်ပေါ့နော်ဒီ Excel file လေးကိုဒါဆိုရင်ကျွန်တော်တို့ကပထမဆုံးနီလန်းလေးကတော့ဒီပေါ်ကပေါ့နော် file tab လေးကိုတစ်ချက်နေလိုက်ပါ file လေးကိုတစ်ချက်နေလိုက်မယ်ပေါ့နော်ပြီးတော့ဒီအောက်လေးမှာကျွန်တော်က export စာလေးရှိပါတယ်export လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်ဒီ export ဆိုတဲ့ဒီညာလေးမှာကျွန်တော်ကဒီမှာ create pdf ဆိုတာလေးရှိတယ်ပေါ့နော်ဒါလေးကိုတစ်ချက်နှိပ်ပြီးတော့ဒီဘက်လေးမှာတော့ကျွန်တော်တို့ create pdf ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်ပြီးလိုက်ပါ okay ဒါဆိုရင်ကျွန်တော်တို့ကဒီမှာဒီလိုမျိုး box လေးကြာလာပါမယ်အဲ့ဒီခါမှာပထမအဆုံးကျွန်တော်တို့ကဘယ်နေရာမှာအရင်ဆုံးတင်မှလဲပေါ့နော်အဲကျွန်တော်တို့ဘယ်နေရာမှာတင်မှလဲဘယ်နေရာမှာ save လုပ်မှလဲပေါ့နော်ဒီ pdf file လေးကိုနေရာရွေးပြရပါမယ်ကျွန်တော်ကတော့ဥပမာအနေနဲ့ desktop ပေါ်မှာပဲကျွန်တော်တင်လိုက်မယ်เนาะ desktop လေးကိုတစ်ချက်ရွေးလိုက်ပါတယ်ဟုတ်ပြီအနေရရွေးပြီးသွားပြီဆိုရင်တော့ဒီအောက်ကတော့ကျွန်တော်ဒီ file name ပေါ့ file name မှာဆိုရင်တော့မိမိနဲ့တက်တဲ့နာမည်ကိုပေးလို့ရရယ်เนาะဒီနားလေးမှာကျွန်တော်တို့ကသူရှိနေပြီတဲ့နာမည်ကိုဖြတ်ပြီးတော့ကိုပေးခြင်းတဲ့နာမည်ကိုကျွန်တော်ရေးလိုက်လို့ရပါတယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီရလေးကိုအောင်လေးမှာ publish ပေါ့เนาะ publish လေးနှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ excel file လေးကဒီ pdf file ဖြစ်နေတင်သွားမယ်ပေါ့เนาะဒါကတော့ပထမအဆုံးနီလန်းဖြစ်ပါတယ်ဒီမှာတော့ကျွန်တော် cancel ပဲနှိပ်လိုက်မယ်เนาะဟုတ်ပြီဒါကပထမနီလန်းမှာဒုတိယနီလန်းကတော့ကျွန်တော်တို့ဘယ်လိုလဲဆိုတော့ဥပမာအနေနဲ့ပေါ့เนาะကျွန်တော်ဒီ define လေးကိုပဲကျွန်တော် PDF အဖြစ်နဲ့တင်ခြင်းနေဆိုပါဆိုဒါဆိုရင်ကျွန်တော်ဒီ file tab လေးကိုပဲပြန်နှိပ်လိုက်ပါ file tab လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ save as ဆိုတာလေးရှိပါတယ် save လေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီပြီးတော့အဲ့ကျွန်တော်ဒီနေရာမှာတော့ CF ဆွဲပေါ်လာတဲ့အခါမှာဆိုရင်သူကနေရာကိုဒါတိုင်ရွေးပေးရမယ်ပေါ့ကိုသိင်းချင်းတဲ့နေရာကိုရွေးပေးရမယ်အဲ့ကျွန်တော်တို့ကဥပမာ desktop ပေါ်မှာသိမ်းမယ်ဆိုရင် desktop လေးကိုရွေးပေးလိုက်မယ်ပေါ့ဟုတ်ပြီနော်အဲ့ဒီခါမှာကျွန်တော်တို့ဒီလိုမျိုး box လေးကြာလာပါလိမ့်မယ် save as ဆိုတဲ့ခေါင်းစဉ်လေးနဲ့ box လေးကြာလာမယ်အဲ့ဒီခါမှာကျွန်တော်တို့ကခုနလိုပဲနေရာရွေးပြီးသွားပြီဆိုတော့ဒီအောက်မှာ file name ပေါ့နော် file name လေးပေါ်လာပြီအဲ့နေရာမှာကိုပေးချင်တဲ့နာမည်ကိုပေးလို့ရတယ်နော်ကိုနှစ်သက်တဲ့နာမည်ကိုဒီမှာပေးလို့ရပါတယ်ဟုတ်ပြီပြီးတော့အဲ့တော့ကျွန်တော်ဒီအောက်လေးမှာတော့ CS type ဆိုတာလေးရှိတယ်ပေါ့နော် CS type ဘယ်လိုပုံစံမျိုးစားနဲ့သိမ်းပါလဲဆိုရင်နေရာလေးမှာလောလောဆယ်တော့ကျွန်တော်တို့က Excel web page ဖြစ်နေပါတယ်ဒီကနေ့ကျွန်တော်တို့က PDF file ဖြစ်နေသိမ်းပါဖြစ်တဲ့အတွက်ဒီ Excel web page လေးကိုတစ်ချက်နှိပ်လိုက်မယ်အဲ့ကျွန်တော်ဒီမှာသိမ်းလို့ရတဲ့အမျိုးစားတွေအများကြီး type တွေအများကြီးကြာလာပါမယ်ဒီထဲကနေမှာကျွန်တော်တို့သိမ်းပါက PDF file အနေနဲ့သိမ်းပါဆိုတော့ဒီမှာကျွန်တော် PDF ဆိုတာလေးရှိတယ်ပေါ့နော်ဒီ PDF လေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီပြီးတော့အဲ့တော့ကျွန်တော်ဒီအောက်လေးမှာ save လေးကိုနှိပ်လိုက်ရုံပဲပေါ့နောက်ပြီးတော့ save လေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ file လေးက PDF file အဖြစ်နဲ့ save သွားမှာဖြစ်ပါတယ်အဲ့လိုမျိုး save တဲ့အခါမှာဆိုရင်ကျွန်တော်တို့ကဘာလေးရှိအောင်မလဲဆိုတော့ဒီပါပါနော်ဒီဘက်ဒီမှာကျွန်တော် option ဆိုတာလေးရှိသေးတယ်ပေါ့နော်အဲ့ဒီ option လေးကိုတစ်ချက်နှိပ်ကြည့်လိုက်မယ်ဟုတ်ပြီ option လေးကိုတစ်ချက်နှိပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီလိုမျိုး option ဆိုတဲ့ခေါင်းစဉ်လေးနဲ့ဒီလို box လေးကြာလာလိမ့်မယ်ပေါ့အဲ့ဒီခါမှာကျွန်တော်ဒီမှာမြင်ရမှာက page range ပေါ့နော်အဲ့ဆက်မျက်နှာကိုကျွန်တော်တို့ကအကုန်လုံးထုတ်မှဆိုရင်တော့ all ပေါ့နော် all မှာရွေးပေးထားလို့ရတယ်ဒါဆိုရင်ကျွန်တော်တို့ဒီ excel မှာဆက်မျက်နှာရှိသလောက်ပေါ့နော်အကုန်လုံးကိုသူကထုတ်ပေးမှာပေါ့
ဟိုပြီးတော့ကျွန်တော်အောက်မှာရတော့ကျွန်တော်တို့ကဆံမျက်နှာအကုန်လုံးမဟုတ်ဘူးပေါ့နော်ဆံမျက်နှာ1ကနေပြီးတော့2ထိအဲဒါမှမဟုတ်ဆံမျက်နှာ2ဆံမျက်နှာ1တခုပဲဒါမှမဟုတ်ဆံမျက်နှာ1ကနေ5ထိအဲ့လိုမျိုးဆံမျက်နှာတွေကိုကိုယ်သတ်မှတ်ပြီးထုတ်ခြင်းနဲ့ဆိုတော့ဒီ page 4မှာကျွန်တော်ဒီတစ်ချက်ရွေးပေးရမှာပေါ့ဟုတ်ပြီနော်အားလုံးကျွန်တော်အားလုံးလည်းတည်ပြီးသားဖြစ်မယ်နော်ဘာလို့လဲဆိုတော့ကျွန်တော်ဒီ print ထုတ်တဲ့အပိုင်းနဲ့နဲ့ဆင်တယ်ပေါ့နော်သူကပြီးတော့ကျွန်တော်ဒီမှာ pages မှာရွေးလိုက်ပြီးတော့ဥပမာအနေနဲ့ကျွန်တော်တို့ဆံမျက်နှာ1တခုကိုပဲထုတ်မယ်ဆိုရင် front နေရာမှာလဲ1 and 2နေရာမှာလဲ1ပေါ့အဲ့လိုမျိုးပဲကျွန်တော်က1 2 3ထုတ်မယ်ဆိုရင်ဒီနေရာမှာ3ပေါ့နော်အစဉ်1 2 3ပေါ့ဆံမျက်နှာ1ကနေ3ထိကိုကျွန်တော်တို့ PDF ဖိုင်ဖြစ်နေတဲ့အိမ်မှာပေါ့ဒါတော့ကျွန်တော်တို့ဒီ print ထုတ်တဲ့အပိုင်းနဲ့အတူတူပဲပေါ့နော်အကောင်လုံးထုတ်မယ်ဆိုရင် all ကိုပဲရွေးပေးလိုက်ပါဟုတ်ပြီပြီးတော့ねကျွန်တော်ဒီအောက်လေးမှာတော့ publish what ဆိုတဲ့နေရာလေးမှာတော့ကျွန်တော်ကဒီမှာရွေးရလေးတွေအများကြီးရှိတယ်ပေါ့ဒီထဲကနေမှာဥပမာအနေနဲ့ကျွန်တော်ဒီမှာဆိုရင်ပထမဆုံးမြင်ရတာကတော့ selection ဒုတိယက addition sheets addition sheets ဆိုတာဘာကိုပြောချင်တာလဲဆိုတော့သူကကျွန်တော်တို့ဒီအခုလောလောဆယ်ကျွန်တော်တို့ရှိတွေအဲ့ထဲမှာရှိတွေအများကြီးရှိတယ်ပေါ့နော်အဲ့ဒီကနေမှာကျွန်တော်တို့လောလောဆယ်ကျွန်တော်ရောက်နေတဲ့ edit ဖြစ်နေတယ်ပေါ့နော်အခုကျွန်တော်တို့ click ထောက်ထားလိုက်တဲ့ရှိကိုပဲသူကကျွန်တော်တို့ကိုဒီ print ထုတ်ပန်း sorry pdf file ဖြစ်နေပြောင်းပေးမယ်တဘောပေါ့ဟုတ်ပြီနော်ဥပမာအနေနဲ့ကျွန်တော်ဒါလေးကို edit sheet ကြောင့်လေးကိုကျွန်တော်မြင်သာသောအောင်ပြပြပေးမယ်နော်ဥပမာကျွန်တော် cancel ပဲနေလိုက်မယ် cancel ပဲနေလိုက်မယ်နော် cancel လေးနေလိုက်မယ်ပြန်ထွက်လိုက်မယ်နော်အဲဥပမာအနေနဲ့ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ excel file မှာဆိုရင်အဲကျွန်တော်ဒီ sheet က3ခုရှိတယ်ပေါ့နော် hmn ဆိုတဲ့ဒီမှာ sheet တစ်ခုအဲပြီးတော့ဒီမှာ sheet တစ်ခုဒီမှာက october ဆိုပြီး sheet နောက်တစ်ခုပေါ့ sheet 3ခုရှိတယ်ပေါ့အဲဒီကနေမှကျွန်တော်ကဘယ် sheet ကို pdf file ဖြစ်နေပြောင်းမှာလဲပေါ့အခုပြောင်းမဲ့ဒီ shape လေးပေါ့ shape လေးကိုကျွန်တော် click တစ်ချက်ထောက်ပြရမယ်ပေါ့ဟုတ်ပြီနော်ကျွန်တော်ဒီ HTML ကိုပြောင်းမယ်ဆိုရင် HTML မှာ click ထောက်ပါမယ် October ကိုပြောင်းမယ်ဆိုရင် October မှာ click ထောက်ပါမယ်ဒါကိုကျွန်တော် edit လုပ်တယ်လို့ခေါ်ရဲပေါ့နော်ကျွန်တော်ကဒီအလဲကောင်ကအကောင်လေးကိုကျွန်တော် print PDF ဖိုင်ဖြစ်နေပြောင်းမယ်ဆိုရင် PDF ဖြစ်နေပြောင်းမယ်ဆိုရင်ဒါလေးကိုတစ်ချက်ထောက်ပြရမယ်ဒီ shape လေးကိုပေါ့နော်ဟုတ်ပြီပြီးသွားပြီဆိုမှကျွန်တော်တို့ကခုနလိုမျိုးဒီ file tab လေးကိုသွားမယ်အပထမနီလန်ဖြစ်တဲ့ export ကနေတွားလို့ရတယ်လို့မျိုး SAS ကိုလည်းနေလို့ရတယ်ပေါ့နော်ကိုနှစ်တတာကိုတုံးလို့ရတယ်နော် SAS လေးကိုနေလိုက်တယ်ဆိုရင်လည်းရတယ်ဒါမှမဟုတ်ကျွန်တော်ဒီ export ကနေတွားလည်းရပါတယ် export ကိုနေလိုက်မယ်ဒီကကျွန်တော်ဒီမှာ gray pdf ကိုရွေးမယ်ပြီးကျွန်တော်ဒီအောင်ဒီမှာ gray pdf ဆိုတာကိုတစ်ချက်နေလိုက်မယ် okay ပြီးကျွန်တော်နေရာလေးရွေးမယ်ပေါ့နော်နေရာကိုကျွန်တော်တို့က desktop ပေါ့နော် desktop လေးကိုရွေးလိုက်မယ်ပြီးတော့ကျွန်တော် file name file name လေးနေရာမှာမိမိနဲ့တဲ့နာမည်ကိုဒီမှာပေးလို့ရပါတယ်เนาะကိုနဲ့တဲ့နာမည်ကိုဒီမှာကျွန်တော်ပေးလိုက်လို့ရတယ်ပြီးသွားပြီဆိုရင်ကျွန်တော်ဒီအောက်လေးမှာ option အကြောင်းလေးပေါ့เนาะ option လေးကိုတွားလိုက်မယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ကအခုလက်ရှိယူလိုက်တာကျွန်တော်ဒီ edit sheets ပေါ့ edit sheet ကကျွန်တော်တို့အခု edit ဖြစ်နေတဲ့ဒီ bb baby ပေါ့เนาะဒီ baby ဆိုတဲ့ sheet လေးကိုပဲကျွန်တော်တို့က print ထုတ်ပေးမှာပေါ့ဟုတ်ပြီเนาะအဲကျွန်တော်ကဒါ edit sheet အကြောင်းကိုနားလည်မယ်ပေါ့ဟုတ်ပြီအတိရှိကိုမှကျွန်တော်တို့ကဘယ်လိုလုပ်လို့ရသေးလဲဆိုတော့သူကပေါ့နော်ဒီမှာဥပမာအနေနဲ့ကျွန်တော်တို့ကဒီရှိက3ခုရှိတယ်ပေါ့ဒီရှိ3ခုတည်းရမှာမှကျွန်တော်ကဒီရှိနံပါတ်1နဲ့ရှိနံပါတ်2ပေါ့နော်ဒီရှိ1နဲ့2နဲ့ကိုနှစ်ခုကိုကျွန်တော်က print ဒီ PDF ဖိုင်အဖြစ်နဲ့ပြောင်းခြင်းနဲ့ဆိုရင်ဘယ်လိုပြောင်းလို့ရမလဲဆိုတော့ဒီအတိရှိလေးကိုတုံးလို့ရပါတယ်ဟုတ်ပြီနော်အဲ့လိုမျိုးကျွန်တော် edit sheet လေးနဲ့ကျွန်တော်ဒီအဲ sheet တွေတစ်ခုတည်းမကပါဘောနော်အများကြီးကိုတစ်ပြိုင်နက်တည်းနဲ့ PDF file PDF အဖြစ်သိမ်းခြင်းနဲ့ဆိုရင်ကျွန်တော်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်ဒီ cancel နေလိုက်မယ်နော် cancel cancel အဲ့ဒါကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ဥပမာကျွန်တော်တို့ကဒီမှာ HTML နဲ့ baby ပေါ့အဲ့ကျွန်တော်ဒီနှစ်ခုကို PDF file အဖြစ်နဲ့ပြောင်းခြင်းနဲ့ဆိုရင်ကျွန်တော်ဒီ HTML မှာ click တစ်ချက်ထောင်းမယ်ပြီးတော့ရင်ကျွန်တော်တို့ keyboard ကနေပြီးတော့ control click ပေါ့နော် control key လေးကိုတစ်ချက်နေထားမယ်ပြသပြီဆိုရင်ကျွန်တော်တို့ကဒီ baby ဆိုတဲ့ sheet လေးပေါ်မှာ click တစ်ချက်ထောင်းမယ်ပေါ့ဟုတ်ပြီနော်အဲကျွန်တော်တို့ကဒီမှာဆိုရင် HTML နဲ့ baby ဆိုတဲ့ဒီ sheet လေးနှစ်ခုက select ဖြစ်သွားတာကိုတွေ့ရမယ်ဟုတ်ပြီနော်အဲ့လိုမျိုးကျွန်တော်တို့ကကိုဟိုအလုပ်ချင်တယ်ပေါ့နော်ကို PDF ပြောင်းချင်တဲ့ file တွေကိုကျွန်တော် sheet တွေကိုပေါ့နော် control လေးဖိထားပြီးတော့ select လုပ်ပေးရမယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ file tab လေးကိုတွားမယ်ပြီးကျွန်တော်တို့ export CSS ကိုလည်းတင်လို့ရတယ်လို့မျိုး export နဲ့လည်းကျွန်တော်တို့ PDF တင်လို့ရတယ်နော် export ကိုနေလိုက်မယ်ပြီးကျွန်တော်ဒီမှာ create pdf ပြီးတော့ကျွန်တော်ဒီမှာ create pdf ကိုတစ်ချက်နေပြီးတော့ကျွန်တော်သိမ့်မယ်ပေါ့နော်အဲ့ပြီးဒီမှာ option ကိုကျွန်တော်ပြန်သွားလိုက်မယ်နော် option ကိုပဲသွားလိုက်မယ်အဲ့ဒီမှာကျွန်တော်တို့ကဒီမှာ sheet edit sheets ပေါ့နော် edit sheet လေးကိုရွေးပေးလိုက်မယ်ဆိုရင်ကျွန်တော်တို့အခုဒီ select လုပ်ခဲ့ရဲပေါ့နော်ဒီ sheet 1နဲ့ sheet 2နဲ့ကိုတစ်ပြိုင်နက်တည်းနဲ့သူက pdf file ဖြစ်နေပြောင်းပေးပါလိမ့်မယ်ဟုတ်ပြီအဲ့ဒီကျွန်တော်လက်တွေ့လေးလုပ်ကြည့်မယ်ဒီကကျွန်တော် okay လေးနေလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ publish ပေါ့နော် publish လေးကိုတစ်ချက်နေလိုက်မယ်publish လေးကိုမနေ့ကမှာကျွန်တော်ဒီ publish လုပ်လိုက်ပြီဆိုတာနဲ့ပေါ့နော်တင်လိုက်ပြီဆိုတာနဲ့အလိုလျောက်အဲ့ PDF file လေးကိုပွင့်လာစေခြင်းနဲ့ဆိုရင်ကျွန်တော်ဒီဘက်လေးမှာ open file after publishing ဆိုတာလေးရှိတယ်ဒီမှာကျွန်တော်အမှတ်ကြီးလေးချစ်ပေးလိုက်လို့ရတယ်
အမကြီးလေးဖြုတ်ထားမယ်ဆိုရင်တော့အဲကျွန်တော်တက်တက်သွားပြီးဖွင့်ပေးရမယ်ပေါ့နော်ဒီလိုကကိုသိမ်းလိုက်ပြီးဆိုရင်လည်းအလိုလျောက်တော့သူချက်ချင်းပွင့်လာစေခြင်းနဲ့ဆိုရင် PDF ဖိုင်လေးက PDF လေးကအလိုလျောက်ပွင့်လာစေခြင်းနဲ့ဆိုရင်တော့ဒီမှာအမကြီးလေးချက်ပေးလို့ရပါတယ်ဒီလိုချက်ထားလိုက်မယ်ဆိုရင်တော့တော့သူတက်ပြီးပွင့်လာမယ်ပေါ့နော်ကျွန်တော်သွားပြီးတော့တကူတကအဖွင့်စရာမလိုတော့ဘူးပေါ့ဟုတ်ပြီပြီးသွားရင်ကျွန်တော်ဒီအောက်လေးမှာ publish ပေါ့ဒါလေးကိုနှိပ်ကြည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာ PDF ဖိုင်လေးပွင့်လာပြီနော်ဒါလေးကိုကျွန်တော်တို့ငင်ဝင်လေးချက်လိုက်မယ်ဒါဆိုကျွန်တော်တို့ဒီမှာရှိတခုပေါ့နော်ကုန်နံပါတ်အမျိုးမီပြီးတော့အောက်ကိုသွားလိုက်တော့โอเคဒီမှာနော်အော်တိုဘာတိုတယ်ဆိုပြီးတော့ဟုတ်ပြီအရင်ကျွန်တော်တို့ကဘယ်လိုလေးလဲဆိုတော့ဒီ MN9 ပေါ့နော် MN9 ရှိဆိုမှရှိနေတဲ့ဒီကုန်နံပါတ်အမျိုးမီဆိုတဲ့ဟာလေးကတခုပြီးတော့ဒီဘက်မှာရှိနေတဲ့ baby ဆိုတဲ့ဒီရှိလေးကတခုပေါ့ရှိနှစ်ခုစလုံးကိုတပိုင်းနဲ့ထဲနဲ့ PDF ဖိုင်ပြင်နေရရှိတဲ့သဘောပေါ့နော်ဟုတ်ပြီအရင်ကျွန်တော်တို့ကဒီလိုမျိုးရှိတဲ့အများကြီးကိုဒီပိုင်းနဲ့တည်းနဲ့ PDF တင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီလိုမျိုး control ကိုဖိထားပြီးတော့ကျွန်တော်တို့ဒီ PDF ဖိုင်ဖြစ်နေတင်လို့ရတယ်ပေါ့နော်အခုသင်ခန်းစာလေးကတော့ Computer Basics Online Class ကသင်ခန်းစာလေးပဲဖြစ်ပါတယ် Computer Basics Online Class လေးကတော့ computer ကိုအခြေခံကနေစပြီးတော့စနစ်တကျအလေးလာလုပ်တဲ့သူများအတွက်ရည်ရွယ်ပြီးတော့ဖွင့်လှစ်ပေးထားတဲ့သင်တန်းလေးပဲဖြစ်ပါတယ်ဒီ Online Class လေးမှာဆိုရင်တော့ကျွန်တော်တို့ဒီကွန်ပျူတာအခြေခံအသုံးမျိုးပုံကနေစတင်ပြီးတော့လက်တွေ့ရုံသုံးလုပ်ငန်းသုံးစာတီစာရိုက်သင်ခန်းစာတွေကွန်ပျူတာသင်ခန်းစာတွေများစွာအပါအဝင်သင်ခန်းစာပေါင်း120ကျော်ကိုတနေရာထဲမှာလေ့လာနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ကွန်ပျူတာကိုအခြေခံကနေစပြီးတော့စနစ်တကျလေ့လာလိုတဲ့သူများအတွက်ဒီသင်တန်းလေးကိုလာရောက်ပြီးတက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်။သင်တန်းအသေးစိတ်ကိုတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးရဲ့comment လေးမှာကျွန်တော်ရေးပေးထားပါတယ်ပင်လေးလုပ်ပေးထားတယ်ပေါ့နော်အဲ့ဒီမှာကျွန်တော်အသေးစိတ်ဖတ်လို့ရပါတယ်ပြီးတော့ကျွန်တော်တို့ဒီဆက်သွယ်လို့ရမယ် page messenger ကျွန်တော်ဒီ link လေးကိုလည်းချပေးထားပါတယ်အဲ့ဒီကိုလည်းလာရောက်ပြီးတော့အသေးစိတ်မေးမြန်းနိုင်ပါတယ်ပြီးတော့ဖုန်းနံပါတ်ကိုလည်းဆက်သွယ်ပြီးတော့လည်းအသေးစိတ်မေးမြန်းနိုင်တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ computer ကိုအခြေခံကနေစပြီးတော့ပမာဏနေနဲ့လေ့လာနေတဲ့သူတွေအတွက်ဒီတင်တယ်လေးကတော့ဒီပေါ့နော်မဖြစ်မနေနဲ့တယောက်တင်တဲ့တင်တယ်လေးပဲဖြစ်ပါတယ်ဒါကြောင့်မလို့အားလုံးကိုဖိတ်ခေါ်ပါတယ်ဟုတ်ပြီပြီးတော့ကျွန်တော်တို့ပါရှိအောင်မလဲဆိုတော့အဲဥပမာအနေနဲ့ကျွန်တော်တို့ကကိုဆက်လက်ပေးလိုက်တဲ့နေရာလေးကိုပဲပေါ့နော်ကိုလိုချင်တဲ့နေရာလေးကိုပဲကိုလိုတဲ့လောက်လေးကိုပဲအဲကျွန်တော်ကွက်ပြီးတော့ပေါ့နော်လိုတဲ့လောက်လေးကိုပဲကျွန်တော်ရွေးပြီးတော့ PDF ဖိုင်ဖြစ်နေတင်ခြင်းနဲ့ဆိုရင်လည်းရတယ်ပေါ့ဥပမာအနေနဲ့ကျွန်တော်တို့ကဒီမဲ့ပေါ့နော်ဥပမာအနေနဲ့ကျွန်တော်ကဒီမှာဆိုရင်ဒီဇာတ်ကြီးမှာဆိုရင်ကျွန်တော်ကဇာတ်တစ်ခုလုံးကိုကျွန်တော်မလိုချင်ဘူးပေါ့နော်ကျွန်တော်ကဒီအဲဒီပေါ့နော်နံပါတ်5အထိပဲကျွန်တော်ကprint ထုတ်ခြင်းနဲ့အဲနံပါတ်5အထိပဲကျွန်တော်က PDF အဖြစ်သိမ်းခြင်းနဲ့ဆိုပါဆိုဒါဆိုရင်ကျွန်တော်တို့ကအရင်ဆုံးဘာလုပ်ပေးဖို့လိုလဲဆိုတော့ဒီကျွန်တော်လိုချင်တဲ့လောက်လေးကိုဆက်လက်ပေးဖို့လိုတယ်ပေါ့နော်ကျွန်တော်နံပါတ်5အထိဆိုနံပါတ်5အထိဆက်လက်ပေးလိုက်တယ်ဟုတ်ပြီနော်ကျွန်တော်အကုန်လုံးမလိုချင်ဘူးပေါ့နော်အဲကျွန်တော်ဒီတိုင်း PDF သိမ်းလိုက်မယ်ဆိုရင် PDF အဖြစ်နဲ့သိမ်းလိုက်မယ်ဆိုရင်အကုန်လုံးပါလာမှာပေါ့နော်ဒီ total အထိပါလာမှာအဲကျွန်တော်တို့ကမလိုချင်ဘူးဒီနံပါတ်5အထိပဲလိုချင်တယ်ဆိုရင်ကိုလိုတဲ့လောက်လေးကိုပဲဆက်လက်ပေးလိုက်မယ်ပြီးတော့ကျွန်တော်ဒီစွမ်းနာကနီလန်းအတိုင်းပေါ့နော်ဖိုင်ကိုနှိပ်လိုက်မယ် SAS နဲ့တင်လင်းလွယ်ရသလိုမျိုး Expo နဲ့လည်းတင်လို့ရတယ်ပေါ့ကိုနှစ်တက်တာနဲ့တင်လို့ရတယ် Expo ကိုနှိပ်မယ်ပြီးကျွန်တော်ဒီ Create PDF ကိုနှိပ်မယ်ပြီးကျွန်တော်ဒီမှာ Create PDF စာလေးကိုတစ်ချက်နှိပ်ပေးလိုက်မယ်ဟုတ်ပြီနော်နေရာတွေဘာတွေရွေးလိုက်မယ်ကျွန်တော်ဒါတွေမပြောတော့ဘူးနော်ကျွန်တော်ကြာသွားမှဆိုလို့ဒီ option အကြောင်းကိုပြောပြမယ်နော် option လေးကိုနှိပ်လိုက်မယ်ကျွန်တော်တို့ကဆက်လက်ပေးထားတဲ့နေရာလေးကိုပဲကွက်ပြီးတော့ PDF အဖြစ်နဲ့တင်ချင်တာဆိုတော့ဗာလေးကိုရွေးရမယ်ဆိုတော့ဒီ publish word ဆိုတဲ့ဒီနေရာလေးမှာကျွန်တော်ကဒီမှာ selection ဆိုတာလေးကိုရွေးရမယ်ပေါ့နော် selection လေးကိုတစ်ချက်ရွေးပေးလိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာ okay လေးကိုတစ်ချက်နှိပ်ပေးလိုက်မယ်ပြီးသွားရင်ကျွန်တော်ဒီမှာ publish ကိုတစ်ချက်နှိပ်ပေးလိုက်မယ်အပြင်ကျွန်တော် number ကဒါကဘာလို့ပေါ်လာလဲဆိုတော့ဗောနော်ဒီကျွန်တော် VLOOKUP ဆိုတဲ့ name နဲ့တင်ထားပြီးသားရှိနေလို့သူကပြောတာဗောနော်အဲ့ဒါမှကျွန်တော် no ပဲနှိပ်လိုက်တယ်ပေါ့ name တူလို့မရဘူးပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒါလေးကိုဥပမာအနေနဲ့ပေါ့နော်အဲ့ကျွန်တော် AA ဆိုပြီးပေးလိုက်မယ်နော်ဒါကျွန်တော်ဥပမာအနေနဲ့ပေးလိုက်တာနော်အပြင်ကျွန်တော် publish လေးကိုတစ်ချက်နှိပ်လိုက်မယ် okay ဒါဆိုရင်ကြည့်လိုက်ပါကျွန်တော် PDF ဖိုင်လေးက file ကျွန်တော်ဒီ total အထိမဟုတ်တော့ဘဲနဲ့နော်တက်ကနေပြီးတော့5အထိပဲကွက်ပြီးတော့ PDF အဖြစ်နဲ့တင်သွားတာကိုတွေ့ရမယ်ပေါ့နောက်ပြီးတော့ဒါကျွန်တော်ကိုလိုလိုတဲ့လေးကိုပဲကွက်ပြီးတော့ PDF ကြောင်းလိုက်တာပေါ့နော်ဟုတ်ပြီဒါလိုတဲ့လောက်ကိုပြောင်းလာရသွားပြီပိတ်လိုက်မယ်နော်ဟုတ်ပြီပြီးသွားတော့ကျွန်တော်တို့တွေပါရှိအောင်မလဲဆိုတော့ဒီမှာပေါ့နော် find tab ကိုနှိပ်လိုက်မယ်ပြီးကျွန်တော်တို့ export ကိုသွားလိုက်မယ်ပြီးကျွန်တော် create pdf ပြီးတော့ create pdf ဟုတ်ပြီပြီးသွားရင်ကျွန်တော် option အကြောင်းလေးကိုသွားလိုက်မယ်နော် option လေးကိုနှိပ်လိုက်မယ်
ဟုတ်ပြီဒါဆိုရင်ကျွန်တော်တို့က edit sheet ကိုလည်းနားလည်သွားပြီ edit sheet ကကျွန်တော်တို့ဒီကလစ်ထောက်ထားရတယ်ပေါ့နော် edit ဖြစ်နေတဲ့ sheet ကိုပဲကျွန်တော်တို့ဒီ PDF ပြောင်းပေးတာပေါ့ကွာ sheet နှစ်ခုသုံးခုကိုတပြိုင်တည်း PDF ပြောင်းခြင်းနဲ့ဆိုရင် control ကိုဖိထားပြီးတော့ PDF ပြောင်းလို့ရတယ်ပေါ့နော် control ကိုဖိထားပြီး sheet တွေကိုဆက်လက်လုပ်ပါပြီးတော့ရင်ကျွန်တော်ဒီမှာ edit sheet ကိုပဲရွေးပြီးတော့ okay နေပြရမယ်ပေါ့ဒါမှမဟုတ်ကျွန်တော်တို့ကဒုတိယကတော့ဗာလဲဆိုတော့ selection ပေါ့ဒါကတော့ကိုလိုအပ်တဲ့လောက်နေရာလေးကိုပဲလိုတဲ့လောက်လေးကိုပဲရွေးပြီးတော့ PDF တင်ခြင်းနဲ့ဆိုရင် PDF ပြောင်းခြင်းနဲ့ဆိုရင် selection လေးကိုကျွန်တော်သုံးပေးရမယ်ဘယ်လိုသုံးရတာလဲဆိုတော့ကိုလိုတဲ့လောက်နေရာလေးကိုကလစ်ဖြီးပြီးတော့ select ပေးရမယ်ပြီးတော့ဒီနေရာလေးမှာ selection ကိုရွေးပေးရမယ်ဟုတ်ပြီနော်အဲ့ဒါပြီးတော့ကျွန်တော်တို့ဒီနှစ်ခုရသွားပြီဆိုတော့ဒီဘက်ကကောင်လေးကတော့ entire workbook ကတော့ဗာလဲဆိုတော့ကျွန်တော်ဒီ Excel file တစ်ခုလုံးကြီးကိုအားလုံးကိုပေါ့နော်တစ်ခုမှကြမ်းအကုန်လုံးကို PDF ပြောင်းပေးတာပေါ့နော်ဥပမာကျွန်တော်တို့ဒီမှာဆိုရင် sheet က3ခုရှိတယ်ပေါ့နော်ဒီ sheet 1 sheet 2 sheet 3ဒီ sheet 3ခုစလုံးကိုအားလုံးကိုဒီ PDF file ကြီးတစ်ခုလုံးကို PDF file တစ်ခုထဲအနေနဲ့ပြောင်းပြီးတော့ကျွန်တော်သိမ်းခြင်းနဲ့ဆိုရင်အကုန်လုံးကိုပေါ့နော်ဒီ sheet တွေအားလုံးကို PDF file ဖြစ်နေသိမ်းခြင်းနဲ့ဆိုရင်တော့ဒီမှာကျွန်တော် entire workbook ကိုရွေးပေးရမယ်ပေါ့ဒါဆိုကျွန်တော်တို့က sheet တွေတစ်ခုမှကြမ်းအားလုံးကိုတစ်ပြိုင်တည်းနဲ့ PDF ပြောင်းပေးမှာဖြစ်ပါတယ်ဟုတ်ပြီနော်အဲဒါကျွန်တော်တို့ကဒီ option အကြောင်းလေးကိုနားလည်မယ်ပေါ့ဟုတ်ပြီနော်အဲကျွန်တော် cancel နေလိုက်မယ်နော်ကစားနေလိုက်မယ်ဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်ပို့ပြီးတော့ဟွာဖြစ်တော့အောင်လို့နမူနာလေးပြမယ်နော်ဝင်မှာကျွန်တော်ဒီမှာပေါ့โอเคဒီနေရာလေးမှာဆိုရင်ကျွန်တော်တို့ကဒီမှာဒီဇာတ်လေးမှာဆိုရင်ကျွန်တော်တို့ကဒီဘက်ဘေးလေးဘောင်လေးမှာနော်အပေါ်ဘောင်လေးမှာဆိုရင်အမဲရောင်လေးနဲ့ဒီဘက်ဘယ်ဘက်မှာလဲအမဲရောင်လေးနဲ့ပေါ့နော်အနက်ရောင်လေးနဲ့ဒီဘက်ညာဘက်မှာလဲအနက်ရောင်လေးအောက်ခြေမှာလဲအနက်ရောင်လေးဒီလိုလေးကျွန်တော်ဇာတ်လေးရှိတယ်ပေါ့အဲ့ဒါကိုကျွန်တော်ကဘယ်လိုလိုချင်တာလဲဆိုတော့ဒီဘေးပက်ပက်လေးမှာရှိနေတဲ့အနက်ရောင်တွေကိုကျွန်တော်မလိုချင်ဘူးပေါ့နော်ကျွန်တော်ပရင်ထုတ်တဲ့အခါမှာအဲကျွန်တော် PDF အပြင်နဲ့ပြောင်းတဲ့အခါမှာဆိုရင်မလိုချင်ဘူးအဲကျွန်တော်ကကျွန်တော်ရဲ့ဒီ data အချက်လက်လေးပေါ့နော်ဒီအလယ်မှာရှိနေတဲ့ပေါ့နော်ဒီအနက်ရောင်တွေမပါဘဲနဲ့ပဲလိုချင်တာပေါ့အဲ့လိုခါမျိုးမှာဆိုရင်ဘယ်လိုမျိုး PDF ပြောင်းလို့ရမလဲပေါ့ဒီတိုင်းကျွန်တော်တို့ PDF ထုတ်လိုက်မယ်ဆိုရင်တော့ဒီအနက်ရောင်ကြီးပါပါလာ PDF ထွက်လာမှာပေါ့နော်ဟုတ်ပြီအဲ့လိုခါမျိုးမှာဆိုရင်တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့အခုနကျွန်တော်ပြောခဲ့တဲ့အဲ selection လေးကိုကျွန်တော်တုံးရမှာပေါ့နော်ဟုတ်ပြီဒီတိုင်းကျွန်တော် PDF ထုတ်လိုက်မယ်ဆိုရင်အဲဒီအမဲရောင်ကြီးကပါနေမှာပေါ့နော်အဲ့လိုမလိုချင်ဘူးကျွန်တော်ကဒီကိုဆွဲထားတဲ့ဇာတ်လေးကိုပဲကွက်ပြီးလိုချင်တာဆိုရင်ကျွန်တော်တို့ဒီ selection လေးကိုတုံးမယ်ပေါ့နော်ဒါနဲ့ကျွန်တော်တို့မြင်ကွင်းလေးကိုနည်းနည်းတေးလိုက်မယ်နော် zoom လေးကိုနည်းနည်းတေးလိုက်မယ်ဟုတ်ပြီပထမအဆုံးကျွန်တော်တို့ကဒီဇာတ်ကိုကွက်ပြီးတော့ပဲကိုလိုတဲ့လောက်လေးကိုပဲ PDF တင်မှာဆိုတော့ကိုလိုအပ်တဲ့လောက်လေးကိုကလစ်ဖြီးပြီးတော့ဆက်လက်ပေးလိုက်ပါကျွန်တော်ဒီထိဆက်လက်ပေးလိုက်တယ်နော်ဒီဇာတ်ကွက်တစ်ခုလုံးကိုကျွန်တော်ဆက်လက်ပေးလိုက်ပါတယ်ပြီးသွားပြီဆိုရင်ကျွန်တော်တို့နီလန်းနှစ်ခုရှိတယ်နော်အဲကျွန်တော် define depth ကိုနှိမ့်လိုက်မယ် CS နဲ့ပဲတင်တင် export နဲ့ပဲတင်တင်ရအောင်နော်ကျွန်တော် export ကိုတင်လိုက်မယ်ပြီးကျွန်တော် create PDF ကိုနှိမ့်လိုက်ပါတယ်ပြီးကျွန်တော်တို့ create PDF လေးကိုတစ်ချက်နှိမ့်လိုက်မယ်โอเคပြီးတော့ကျွန်တော်နေရာရွေးမယ်ပေါ့နော်နေရာရွေးမယ်အဲကျွန်တော်ကတော့ desktop ပေါ်မှာပဲတင်လိုက်မယ်ပြီးကျွန်တော်တို့ဒီ file name ပေါ့ file name နေရာမှာဆိုရင်အဲကျွန်တော်ကိုပေးချင်တာပေးလို့ရရယ်နော်ဟုတ်ပြီနော် HTML ဆိုပြီးကျွန်တော်ပေးလိုက်တယ်ပြီးတော့ရင်တော့ကျွန်တော်ဒီအောက်လေးမှာ option ဇာတ်လေးရှိတယ်နော် option လေးကိုတစ်ချက်နေပေးမယ်ဒီလို box လေးကြာလာပြီဆိုရင်ကျွန်တော်ဒီမှာဘာလေးရွေးပေးမလဲဆိုတော့ selection ဇာတ်လေးကိုရွေးပေးရမယ်ဟုတ်ပြီနော်selection ဇာတ်ကိုရွေးပေးမယ်ပြီးတော့ရင်တော့ကျွန်တော်တို့ဒီအောက်လေးမှာ okay ဇာတ်လေးရှိတယ်ပေါ့ okay လေးကိုတစ်ချက်နှိပ်ပေးလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီတင်လိုက်တဲ့ခါမှာချက်ချင်းပွင့်စေခြင်းနဲ့ဆိုရင်ဒီမှာအမှန်ချက်လေးချက်ပေးမယ်ပြီးတော့ရင်တော့ဒီအောက်လေးမှာ publish ဇာတ်လေးရှိတယ်ပေါ့နော် publish လေးကိုတစ်ချက်နှိပ်လိုက်မယ် okay okay ဒါဆိုရင်ကျွန်တော်ကြည့်လိုက်ပါဒါကျွန်တော်တို့ PDF file เนาะကျွန်တော်မြင်ကွင်းလေးချက်လိုက်မယ် okay เนาะအဲကျွန်တော်တို့ဒီဘေးမှာပါနေတဲ့အနက်ရောင်ကြီးတွေကမပါလာတော့ဘူးပေါ့เนาะကျွန်တော်တို့လိုချင်တဲ့ဇာတ်လေးကိုပဲကွက်ပြီးတော့ကျွန်တော်ရရှိမယ်ပေါ့ဟုတ်ပြီနော်ဘေးမှာပါနေတဲ့အနက်ရောင်ကြီးတွေမပါလာတော့ပါဘူးဒါဆိုရင်ကျွန်တော်တို့ဒီ Excel file ကို PDF အဖြစ်နဲ့ကျွန်တော်တို့ဘယ်လိုမျိုးတင်ရမလဲဆိုတာကိုနားလည်သွားမယ်ပေါ့နော်ဘယ်လိုမျိုးတင်တဲ့နေရာမှာအဲကျွန်တော်ဒီ sheet တစ်ခုတည်းကိုလည်းတင်လို့ရတယ်အဲ sheet အားလုံးကိုလည်းတစ်ပြိုင်တည်းထဲနဲ့ PDF file ဒီ Excel file တစ်ခုလုံးကြီးကို PDF ဖြစ်နေလည်းတင်ပြလို့ရတယ်ပေါ့ဒါမှမဟုတ် sheet တစ်ခုချင်းစီခွဲပြီးတော့လည်းတင်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ကလိုချင်တဲ့ sheet လေးတွေကိုပဲပေါ့နော် sheet က5ခုရှိတယ်အဲဒီကမှကိုလိုချင်တဲ့3ခုကိုပဲကွက်ပြီးတော့ PDF ပြောင်းခြင်းနဲ့ဆိုရင်လည်းရတာပေါ့နော်အဲဒါကျွန်တော် control လေးကိုဖိထားရမယ်နော် control ကိုဖိထားပြီး select လုပ်ပြီးတော့တင်ရမှာဖြစ်တယ်ကျွန်တော်ဒါပြန်နှွေးပြီးတာနော်အဲပြီးတော့ရင်ကျွန်တော်တို့ကဒီ selection ပေါ့ selection ကလည်းအသုံးဝင်တယ်နော်အခုလိုမျိုးကျွန်တော်အားလုံးကိုမလိုချင်ဘူးကိုလိုတဲ့လောက်လေးကိုပဲကွက်ပြီးတော့ PDF လိုချင်တဲ့ PDF ဖြစ်နေတင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကိုလိုတဲ့လောက်ကိုဆက်လက်ပေးပါပြီးတော့ကျွန်တော် selection လေးကိုရွေးပြီးတော့မှ publish နဲ့ထုတ်ရမှာပေါ့နော်
ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီမှာဆိုရင်ဒီ Excel file ကို Blue file Blue Excel file ပဲဖြစ်ဖြစ်ပေါ့เนาะအဲကျွန်တော်ဒီ PDF အဖြစ်နဲ့တင်တက်သွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲကျွန်တော်ဒီသင်ခန်းစာလေးကနေတစင်းလဲမိမိလုပ်ငန်းမှာအများကြီးအသုံးချနိုင်ကြပါစေအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့မရှင်းတာတည်ချင်တာလေးရှိမယ်ဆိုရင်ကျွန်တော်ရဲ့ comment လေးမှာအရေးကလို့ရပါတယ်မေးကလို့ရပါတယ်နောက်ထပ်ကျွန်တော်လုပ်ပေးစီခြင်းနဲ့ပေါ့နော်သင်ခန်းစာလေးတွေရှိမယ်ဆိုရင်လည်းcomment လေးမှာရေးခဲ့ပြလို့ရပါတယ်โอเคအားလုံးကျွန်တော်နောက်သင်ခန်းစာလေးမှာပြန်တွေ့ပါမယ်ဒီသင်ခန်းစာလေးကလည်းအများကြီးကြိုးရှိမယ်လို့လည်းမျှော်လင့်ပါတယ်ဟုတ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ